bi wa bi chang ma tat ni bi tu chang tat ni bi ha ai nong ga san chang ma ni dong ga myama chang ma tat de tat de ma phi lo le so ro ai ai na ni da ai ga na ni da pi lo ta ma po ye ji de ha ga myama sa ga ting kain si chin pyo ha de ting kain si chin a na chang ho ma tat yin ayan juan le จวนละจวนละอะไรจังเอ็นใจเด้ออะไรจังแต่แม้อคุสุยเอ็นเปียงวาบีปีรอจะมาเยอะอารมณ์ละเปียงวาบีแต่ช้าแต่ช้าอารมณ์ก็ฟรีมาบีจะมาเสียมาตัวเด่นเนาะแต่แม้ฮอบเป็นจังมาฟรีมาบีอะไรจังมาแต่ไหนบุแต่แม้อคุสุย ฟรีเนตเตียร์ฮาวเดฟรีเนตเตียร์อะไรจังอินเตอร์เนชั่นแนลสคูลมาเต็มเลยครับพอมาสรุปชินเนาะจนเอาลูกเดียร์หาเรื่องกงนู้นจนเอาวงเงินเรื่องกงนู้นส่วนเนาะตู้เตะแบบจังละค่าแบบตัวละไอ้ตรงส่วนเนาะคือตัวหัวมาโอลิมปิแอนมาเลยเตะเดียร์พิโรชินเนาะหัวปาเลยยังกงอเมริกันอินเตอร์เนชั่นแนลสคูลมาบอกฮอปเปอร์มาสันช่องเนี่ยพายันเนี่ยพายันเนี่ยมาเลยตู้เตะเดียร์มาเลยมีมาสก้าตู้มีไอติงยูลีละ ก็อย่างไรพี่รู้ชินว่าตัวยินดงอ่ะเอาลูกเดียร์ฟาสต์เทรคเก็ตมาเลยตัวเอามาเลยตัวเตะเดียวบอกยินดงตัวเราจ้องนี่มีอะไรตัวเตะเดียวพอพี่แค่ได้นิดดงเลยส่วนตัวต้องจ้องต้องตัวเตะเดียวอะคู่เราแต่จ้องไม่เตะเดียวแต่เช่นเดียวปีนี้บีจันนารู้ที่อ่าแอปพลิเคชันตัวคู่เนี่ยตัวคู่สิจันนารู้อัดฮาร์เลยบอกว่าแต่เช่นกันพี่แค่ได้ปากกาจันนารู้ตะปูเล็ดทัดลาร์บอกว่าพี่แค่ตัวที่ยกสองเนี่ยจันนารู้ที่เอาแค่สูบีอะไรตัวที่เงี้ยเ
ပုတ်လဲကျွန်တော်တို့မြန်မာမှုပြူထားတဲ့တခြင်းလင်းနှစ်ပုတ်ရှိတယ်ပေါ့เนาะအဲကျွန်တော်အခုအဲ့ဒါကြောင့်သူကမောင်ကြီးမောင်လို့ခေါ်ရခါမှာဟိုတခြင်းကဟာသူယူပြီးတော့မောင်လို့ခေါ်နေတာလာမသိပါဘူးလို့မောင်ကြီးဆိုတော့အဲအဲကြောင့်ခေါ်တာလားလို့ကိုကထင်တယ်သူဆရာမတင်ပေးတာဟုတ်ကိုမှာပဲတီးတော့တယ်အဲတော့ဟုတ်တယ်တခြင်းကနှစ်ပုတ်ကမျိုးစစ်ဗီဒီယိုတွေလည်းပြီးွားပြီအကုန်လုံးကပြီးွားပ
music တွေလည်းအကုန်ပြီးွားပြီဂျာနက်တချင်းတွေပေါ့နော်အဲ့တချင်းတွေလည်းစတူဒီယိုမှာတချင်းတွေတော့တွင်ဖို့ရှိတယ်ဟုတ်တချင်းဆိုတော့ပိုခက်လားစကားပြောတာပိုခက်လားစကားပြောပိုခက်တယ်တချင်းဆိုရင်memorize လုပ်ရမှာ memorize အလုပ်ပဲကျက်ရမှာဆိုတော့အလုပ်ကျက်ရတယ်အလုပ်ကျက်ရမှာဒါပေမဲ့စကားပြောရင်ကောင်းကောင်းစဉ်းစားရမှာဘလို့ပြောရမှာလဲပြောရမှာလဲစကားပြောဖို့ပိုခက်တယ်ဒီမှာစကားမပြောခင်မပြောတတ်ခင်တချင်းဆိုတယ်တချင်းဆိုတတ်ပြီပေါ့သူနဲ့ဆိုတဲ့နှစ်ပုတ်လုံးသူနဲ့ဆိုထားတာဒီတော်တလေးတချင်းလေးဒီတော်တလေးချင်းကိုကိုတိုင်းလည်းပဲ line ပေါ်မှာကျွန်တော်တို့ကိုချစ်တဲ့မိသားစုတွေလည်းအရင်ဆုံးကျွန်တော်အရန်ကိုကြိခိုင်းစေချင်နေပြီပေါ့နော်ဒါပေမဲ့လည်းဒီကျွန်တော်တို့ရဲ့ဒီအနုပညာကအေးတန်းလေးကိုယ့်ရဲ့စိတ်ထွက်ပေါက်အနေနဲ့ကျွန်တော်ကြဒီဟာနဲ့ဝေချတာမဟုတ်ဘူးဝါသနာကိုပါလို့ဒါလေးလှုပ်ရလို့ရှင်ပြောတယ်အဲ့ဒါကြောင့်ကျွန်တော် free အနေနဲ့လည်းမတင်ရတော့ဘူးဥမာတင်လိုက်လို့ဆိုမှကို့မှာလည်းပတ်စံအများရှိတယ်လို့မဟုတ်ဘူးလေအဲ့တော့ကိုကဝငွေလေးပြန်ရတဲ့ဟာလေး application နဲ့စာချုပ်တွေလည်းချုပ်ထားတော့ကိုကပတ်စံလေးတွေပြန်ရတာပေါ့အဲ့ဒါလေးနဲ့အများအတန်းအဲ့လိုလေလေပတ်ချင်တယ်ပေါ့နော်ဒီချင်းဆိုတဲ့အလုပ်မျိုးတော့ဝငွေရမယ့်အလုပ်မျိုးအနေနဲ့တော့မတက်မှတ်ဘူးကိုရဲ့စိတ်ပျော်ရွှင်မှုသူလည်းဝါသနာပါတယ်ကိုလည်းဝါသနာပါတယ်ဆိုတော့လွတ်လပ်တရုပ်ဆောင်တာတွေဝါသနာပါတယ်တချင်းဆိုတာတွေဝါသနာပါတယ်ကိုကိုတိုင်းဒီတချင်းတရုပ်ဆောင်မဲ့အဲထဲမှာရေးရမယ့် script တွေပါတယ်ရေးတာတွေဝါသနာပါတော့လေအဲဝါသနာပါတဲ့အရာလေးတော့အကုန်လုံးလောက်ခွင့်ရတာကဒီတချင်းကြောင့်ပဲအဲဒါကြောင့်ကျွန်တော်တို့ဒီဟိုဟာနဲ့အခမဲ့နေတော့ night ပေါ်တော့မတင်နိုင်တော့ဘူးပေါ့နော်ရေရှည်သွားချင်တာကိုအမြဲတမ်းပုံမှန်လေးလောက်ကျင်းနေတဲ့ကြောင်ဟုတ်ကဲ့ဒါသူနဲ့ဆိုထားတာပါအဲ့တချင်းလေးထွက်လာလို့ရှင်လဲကြိုက်နေတဲ့ကြားလိမ့်မယ်လို့ထင်ပါတယ်ဘာဖြစ်လို့လဲဒီတချင်းလေးရဲ့လဲကိုကိုတိုင်းလည်းအရင်ချင်းခုံတဲ့ line ပေါ်ရောက်လာဖို့အတွက်ပေါ့ဟုတ်ကဲ့ဒီကျွန်တော်ရေးတဲ့တချင်းလေးတွေထဲမှာထူးထူးခြားခြားလေးဒီတော်တလေးဆန်တဲ့တချင်းပုံစံလေးတရုပ်ဆောင်တာလည်းပဲနေဖက်မှာပဲသွားတရုပ်ဆောင်တယ်ဆိုတော့လေအဲ့တချင်းလေးထွက်လာမှာသူနဲ့ဆိုထားတာပါနှစ်ပုတ်လုံးဟုတ်ကဲ့နောက်တစ်ပုတ်ကျတော့သူနဲ့ရေးထားတဲ့တချင်းလေးရှိတယ်ထွက်မဲ့တချင်းထင်းမှာပေါ့ပြီးွားပြီအဲ့ဒါသူနဲ့ရေးထားတာသူလည်းပါတယ်ဒီရေးပေါ့နှစ်ယောက်စလုံးရေးထားတာသူ့ရဲ့စကလုံးနဲ့ကိုတုံးပေးလိုက်တာပေါ့အဲသူကကိုယ်အမြဲတမ်းပြောတဲ့စကလုံးလေးတွေ
as a clone lady that the chin tema tea ye beat her. And I do a level 2 years a clone or don't be a two grand level at the tema tea beat her. Okay. English guy. The chin thing in English agape either. Myama. Myanglish book. Myanglish, hold it. อ่าเมียมาซาตีนอยู่นี่แหละตําแมพี่ๆเลยไปผ่านไหนเตะคู่တော့ဟုတ်တယ်อืมพี่ๆผ่านไหนတယ်ตําแมแค่ดะหําไม่ผ่านไหนเตะอืมอกงน้องไม่ผ่านไหนเตะဟုတ်တယ်ตําแมตีนอยู่นี่แหละกูတော့อายตัวเต็ดไปอภิโรริยอดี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 မျိုးอินเทอร์วิวริบาริตาติล่ะเนเน่ရှင်ပြီးတော့မပြောနိုင်အပြင်ဒီမှာဆိုလို့ရှင်တော့ပြောလို့ရှင်တော့ဟာဟုတ်ရလားဟာငါမိမပြောတတ်လက်ချီလာလို့အဲ့ဒါမျိုးသူကပြောနိုင်တယ် ကျွန်တော်ကိုယ်တိုင်တော့မှပြောနိုင်တယ်ဆိုပေမဲ့ဒီကင်မရာရှိမှာဆိုလို့ရှင်တော့လေအဲ့လိုမျိုးနည်းနည်းတော့ရှတ်တာတော့ကျွန်တော်ရှတ်တာတော့မဟုတ်ဘူးဘလို့လဲတခုခုကကြည့်နေတယ်လို့မျိုးအမှားအဲ့လိုမျိုးတွေခံစားရတာတိတ်မပြောနိုင်ဘူးအဲ့တော့သူတို့တော့အပြင်မှာတော့ပြောနိုင်ပါတယ်နည်းနည်းလေးဖတ်တတ်လာပြီညာခင်တော့အများကြီးပြောနိုင်လိမ့်မယ်အများကြီးဖတ်တတ်လာလိမ့်မယ်ထင်တယ်ကျွန်တော်တို့မိသားစုကိ
တယ်အဲ့ဒီ page လေးမှာဆိုလို့ရှင်ကျွန်တော်တို့တွေကဒီကျွန်တော်ရဲ့တခြင်းတွေတခုတည်းသာမဟုတ်မိသားစုအာပျော်စရာလေးတွေလည်းကျွန်တော်တို့အများအမ်းတင်တယ်လို့ကျွန်တော်တို့ page မှာနေမှာဆိုလို့ရှင်တော့ဘုသူတလိုက်ရမယ်ကျွန်တော်တို့ကလေးထင်းចောင်းပုံထင်းចောင်းကြီးတွေလည်းကျွန်တော်တို့အများကြီးဘုသူတတွေအာတင်ဆက်ပေးနေတာဖြစ်တယ်တခြင်းလေးလည်းတင်ဆက်ပေးတယ်ပြောစရာဘွားအလီလေကျွန်တော်တင်ဆက်ပြတာဖြစ်တဲ့အကြောင်းကျွန်တော်တို့ကိုဆက်လက်ပြီးတော့အားပေးပါကျွန်တော်တို့ page ထဲမှာလည်း live ရောက်လည်းပတ်ဖို့တော့လည်းကျွန်တော်ဖိတ်ခေါ်ချင်ပါတယ်အာကျွန်တော်တို့ကိုအမ် page အ page နှစ်ခုအနှစ်ခုဘာဘာလည်းမကြည့်ဘူးတစ်ခုပါလုံလုံးနဲ့ဖြူစင်ပြီးတော့နောက်တစ်ခုကလူငယ် point အော်လူငယ် point အော်အေးလူငယ် NGE အော်အေးဟုတ်တယ်တော် point တစ်ခုဟုတ်တယ်အဲ့ဒါလည်းရှိတယ်အဲ့ကြလူငယ်တွေဟိုပါပေါ့စိတ်ဓာတ်ခွန်အားပေးတဲ့ page လေးတစ်ခုပေါ့ကျွန်တော်တို့အပြင်မှာလည်းတင်သားနေလောက်ပါတယ်အဲ့ဒါခုတော့ covidကလာမလို့ကျွန်တော်တို့ရည်နာထားတာဟုတ်ကဲ့ဒါပေမဲ့ online မှာတင်မယ်နော် online မှာလည်းဟုတ်တယ် online ကနေလည်းကျွန်တော်တို့ကကျမတင်မယ်အာသူတင်ပေးမယ်ဟုတ်တယ်ဆရာမတင်ပေးမှာဖြစ်တယ်ဒါတော့ဘာပြောချင်သေးလဲအားပေးတဲ့လူတွေရောအားပေးတဲ့လူကကျေးဇူးများတင်ပါနဲ့နော်အာဒါပေမဲ့ကောင်းတဲ့စကားအများကြီးရေးတယ် comment တွေအများကြီးပေးကြတယ်ဟုတ်တယ်ပြီးတော့တခါတလေအမ်မက်ဆေ့ချ်ပို့ပေးတဲ့လမ်းပေါ်မှာတွေ့ရင်အာမခေါ်ရဲဘူးမဟုတ်ကောင်းတဲ့စကားပြောတဲ့ဟုတ်ရင်ဟုတ်ပြီတပောင်းရိုက်တဲ့အာတပ်မဲ့တခါတလေမခေါ်ရဲဘူးပြီးမှစာပဲလာပို့တယ်ရှက်လုံးမတီးဘူးတပ်မဲ့တခါတလေအာဖုန်းအာဖုန်း from the corner of my eye တခါတလေတွေ့တယ် secretlyဒါပုံနဲ့ခိုးရိုက်ကြတယ်အဲ့လိုမျိုးတွေ့ရင်ခေါ်ချင်တယ်ဒီမှာလာခဲ့တူတူရိုက်မယ်အဲ့လိုမျိုးအလမ်းပေါ်မှာတွေ့ရင်တူတူရိုက်မယ်နော်ဒီမှာတယောက်ထဲမှာကိုမရိုက်နဲ့နှစ်ယောက်ထဲပဲမရိုက်နဲ့ဟုတ်ပါတယ်အာခုနမဖြူစင်ပြောသလိုပဲကျွန်တော်တို့page မှာဆိုလို့ရှင်တော့စာတွေအများရောက်လာပါဆိုတော့ဒီနေ့လမ်းမှာတွေ့လိုက်တယ်မခေါ်ရဲလို့မခေါ်ဘူးဆိုတာဒီပေါ့နော်ကျွန်တော်တို့ကိုပြန်နေရာပဲတွေ့ခေါ်ပါကျွန်တော်တို့တွေကတော့အာကျွန်တော်တို့အာရုပ်မျက်နော်ရုပ်လက်ကျွန်တော်တို့တွေမရွေးပါဘူးနော်ကျွန်တော်တို့အာဘာလို့မဆိုကျွန်တော်တို့ကိုလမ်းမှာတွေ့လို့မြဲဖြစ်ခေါ်လို့ရပါတယ်စကားလာပြောလို့ရပါတယ်လို့ကျွန်တော်ပြောချင်ပါတယ်အားပေးတဲ့လူအရောက်ချင်းတဲ့ကိုလည်းကျေးဇူးအများကြီးတင်တယ်နော်အရောက်ချင်းတဲ့ဖျားရှင်ကောင်းကြည့်ပြပါစေ